ဘာသာပြန်တဲ့အခါယဉ်ကျေးမှုကြောင့်ဖြစ်တတ်တဲ့အလွဲလေးတစ်ခုကိုကြည့်ကြရအောင် ကဲဖြည်းဖြည်းစားဆိုရဲ့မြန်မာစကားလေးကိုအင်္ဂလိပ်လိုဘယ်လိုပြန်ကြမလဲ အများစုကတော့ eat slowly လို့တားမြင်ကြမှာပဲဒါပေမဲ့အဲ့ဒါကအမှားတစ်ခုပါတကယ်တော့လေဒီစကားကအစားတော့အမြင်စားတာအနည်းစားတာနဲ့လုံးဝမဆိုင်ပါဘူးဒါဆိုဘာလို့ eat slowly လို့တိုက်ရိုက်ပြန်လိုက်ရင်အတိတ်ပဲလွေသွားရတာလေအဓိကကွာသွားတာကပြောတဲ့သူရဲ့ရည်ရွယ်ချက်နဲ့ကြားတဲ့သူရဲ့ခံစားချက်ပါပဲအင်္ဂလိပ်လိုမှကြတော့ဒါကအမိတ်ပေးတာဒါမှမဟုတ်တစ်ခုခုကိုပြင်ခိုင်းတာမျိုးဖြစ်သွားတယ်မြန်မာလိုပြောတဲ့နှွေးထွေးမှုနဲ့ယဉ်ကျေးမှုတွေအကုန်ပျောက်သွားရော ဒါဆိုဖြည်းဖြည်းစားရဲ့တကယ်ဆူလူရင်းကတော့ဘာဖြစ်မလဲ သူ့ရဲ့အဓိပ္ပာယ်ကအစားအစာကိုရသခန့်တီအာမနာတန်းစားပါလို့ဆိုလိုတာပါ ဒါကဂရုစိုက်မှုကျင့်နာမှုကိုပြရပြီးအေးစစ်စစ်အနားယူဖို့တိုက်တွန်းတာပါ ကဲဒီလိုနှွေးထွေးတဲ့ခန်းစားချက်ကိုအင်္ဂလိပ်လိုဘယ်လိုပြောရင်အကောင်းဆုံးဖြစ်မလဲ ဒီရည်ရွယ်ချက်ကိုမှန်မှန်ကန်ကန်သုံးနိုင်မဲ့နည်းလမ်းကောင်းနှစ်ခုရှိပါရဲ့ အယိုးရှင်းဆုံးကတော့တစ်လုံးနဲ့ပါပဲ enjoying ပိုပြီးပြည့်စုံခြင်းတော့ take your time and enjoy the meal လို့ပြောနိုင်ပါတယ် ကဲဒါဆိုရင်အထီးကမထားရမယ့်အချက်ကိုပြန်ကြည့်ကြရအောင်ဒါကြောင့် eat slowly ကိုလုံးဝမသုံးပါနဲ့အမိတ်ပေးတယ်လို့ထင်နေလို့ပါသူ့အစားနှွေးထွေးပြီးဖို့ရွယ် enjoy ကိုပဲသုံးလိုက်ပါဆိုတော့အဓိကစကလုံးဒီကိုတိုက်ရိုက်ပြန်တာချက်ခန်းစားချက်ကိုဘာသာပြန်တာကပိုအရေးကြီးပါတယ် ဒီလိုမျိုးတရိုက်ဘာသာပြလို့အသေးပြေလွယ်နိုင်တဲ့တခြားစကားလုံးတွေရောဘာတွေရှိအောင်မလဲ